မင်္ဂလာပါကလေးတွေအခုတစ်ခါဦးဖပြမယ်ရွှေသွေးပုံမင်းလေးကတော့ကာတွန်းစမ်းချောင်းကိုကောင်ရေးဆွဲထားတဲ့အစွမ်းကိုစီဆိုတဲ့ပုံမင်းလေးပဲဖြစ်ပါတယ်ရွှေမဲလေးဟာအမြဲအားငယ်တဲ့ဘဲကလေးတစ်ကောင်ဖြစ်ပါတယ်မှန်ညာကလည်းနေပါចောင်းစာတွေကိုလိုက်နေအောင်မနေကြိုးစားကြက်မဲ့ရတယ်ဟိုမှာသိုးကလေးတစ်ကောင်ခုံပေါက်ပြီးပြေးလွှားကစားနေပါလားငါကသူ့လိုလေမခုံတော့ဘူးတနေ့ဟေးတက်ကြပါလားဘယ်လဲกว่าအောင်မွေးစီကိုသွားလေတာအိမ်ပြန်တော့မလို့တက်ကြကတက်ပင်ပေါ်တက်သွားတာပြန်လိုက်တာငါကသူ့လိုလေမတက်တက်ပြန်ပါလားစာညံ့ပင်မဲတခြားသတ္တဝါတွေလုံနိုင်တာကိုလိုက်လုတဲ့ရင်တော်သေးတယ်အခုတော့ငါလုံနိုင်တာဘာမှမရှိပါလားနော်嘿水杯把买你来来挂。谁你们你在买你挂啦啦别变家用。咦高大呗俺别要别来买的。爹内东别别嘿。哎别。呼没来的七月来改开你呗。哎别水用半碗大呗。水杯是小了咯。အော်ယီအိုအတန်ကတာယာလိုက်တာချက်ပါကြီးရဲ့အတန်ပဲငါလဲသူ့လိုအတန်တာယာလေးတွန်းကြည့်အောင်ပါပဲကက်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 တော်ပါကွာနားကြီးလို့ထိုစင်ဟေးဝတ်တော်ဘာဖြစ်လာတာလဲငါပဆိုင်ရေးထဲကျသွားလို့ကိုညီကြပါအောင်ကွာအမေဈေးဝယ်ခိုင်းတာလို့ကွာရိုက်ခံရတော့ပါပဲရေကအတော်နဲ့တည်းမစင်းရဲဘူးကွာငါလဲရေမကူးတတ်ဘူးမပူပါနဲ့ငါကူညီပါမင်းဟောမှာလဲလို့ပါရွှေဘဲဟာရွှေဘဲတော့ကတော့ကြွားပူပြန်ပြီဟေးကဲမယုံရင်ကြည့်လာလီရော့ကွာဟာဟောမှာဝတ်တော်ပဆိုင်အီတော့တွေ့ပြီကျေးဇူးပါကွာမင်းကြောင့်ငါပဆိုင်ပြန်ရတာရှိကူရင်ငုတ်တော်ကျွမ်းကျင်တဲ့ရွှေပဲပဲတော်လိုက်တာအခုမှပဲငါ့ရဲ့အစွမ်းစာကိုသိရတော့တယ်နောက်ကိုအားမငယ်တော့ဘူး